Ferdinando se la paella. Hey, lao jiba. La dinan se le no paella. Chai ti. Sabo ma ti on le. Sue to a bi. La dinan se le no paella. တာလေးအသက်ရှည်စွာပေါ့အနာမဲစွာပေါ့နော်ကျန်းမာချမ်းသာစွာအသက်120ရှိပါစေလို့ဆုတောင်းမိပါတယ်အားကြရလို့တော့လည်းမဟုတ်ပေါ့သူကတော့ဟိုဘာဖြစ်ထိနိုင်တယ်ပေါ့နော်ထိနိုင်တယ်တတိရှိရောကိုရီယာကူတတိမရှိသေးဘူးတော့ဆရာကတော့အဲဒီတစ်နှစ်လောက်ကတော့မယူသေးပါဘူးကျွန်တော်တို့ကဘဝချားဝါရလို့တော့မခံစားမိဘူးသူနဲ့ကလည်းအစိုးရတယ်ဟိုတကယ်ကျင်းလို့ပဲဟိုလိုပေါ့နော်ဟိုရဲပေါ်ရဲပဲလို့ပဲပေါ့ဆိုတော့အဲဟိုပေါ့ပြောင်းသွားတယ်ဆိုလို့မခံစားပါဘူးအရင်ကလည်းအဲဒီလိုပါပဲအခုလည်းဒီလိုပါပဲဒီနေ့ content လက်မှာကျတော့ဟိုပြိုင်မဲဝင်နေလဲသူနေသူဟန်နေတော့ဟိုအစွမ်းပြကြတာတွေရှိတာပေါ့နော်တခုပဲကျွန်တော်တို့ content လက်မှာဟိုဘယ်လိုပြောရမလဲတချို့တွေ talent ရှိတယ်ရှိရသားနဲ့ဟိုအကြောင်းမျိုးကြောင့်သူတို့ရဲ့ဟိုပေါ့နော် talent တွေလာမပြရဲကြတာတို့လာမပြနိုင်ကြတာတို့ရှိတာပေါ့နော်အဲဒါကြောင့်ကိုယ်နိုင်ငံမှာရှိတဲ့ဟိုတိမ်မြုပ်နေတဲ့သူတွေကိုတော့ဟိုနှမျောတယ်သူများနိုင်ငံကျဆိုရှင်တော့ဒီ talent ကိုဒါပြရမယ်ပြရတယ်ဆိုတော့ကို talent ကိုပြခြင်းအဖြစ်တို့ကဟိုသူတို့တို့တွေစ조사ခြင်းကိုနောက်တခြားလူငယ်တွေကလည်းသိပြီးတော့ဟိုအလုပ်တစ်ခုကိုဒီဇိုင်းမဲ့မဲ့조사ရင်ဒီလိုမျိုးသူများတဲ့ထူနိုင်တယ်သူများတဲ့စွမ်းဆောင်နိုင်တယ်ဆိုတဲ့ဟာမျိုးပေါ့နော်ဒီပါဝါတကယ်တော့ခက်တော့မခက်ဘူးတခုပဲဟိုတေချာဒီဇိုင်းမဲ့အာယုံဆိုင်ဖို့ပဲလိုတယ်ဆိုတဲ့အသည့်ပေါ့နော်အဲ့ဒါမျိုးကိုကများပြပေးနိုင်ရမှာပေါ့နော်တချို့တွေကျတော့ဟိုကြားတာပေါ့နော်ဟိုဒီလိုမျိုးလာမပြိုင်နိုင်ဘူးသူတို့ရဲ့လက်ရှိအသက်မွေးဝမ်းကြောင်းကြောင့်ဟိုဓာတ်ရီကိုဖျက်ပြီးတော့လာမပြနိုင်တာတွေကြားတာမျိုးရှိတော့စိတ်တော့မကောင်းဘူးဆိုတော့ဟိုကိုအသက်မွေးဝမ်းကြောင်းဆိုတာတော့အရေးကြီးပါတော့မှန်ပါတယ်ဒါပေမဲ့ကိုရဲ့ဒီဟာကိုလာပြလိုက်လို့ရှိရင်တခြားသူတွေရဲ့ကိုပြန့်နှံ့မှုပါပေါ့နော်ကို့ဘော် motivate ဖြစ်မဲ့ဟာမျိုးတွေကို့ဘာနဲ့သင်ပိုကောင်းလာမဲ့ဟာတွေကိုလည်းဟိုအရှိန်အဖြစ်ထွေးပေးနိုင်လို့ပိုကောင်းတာပေါ့နော်ဆိုတော့ပြန်ပြောရမယ်ဆိုရှင်တော့ talent ကိုဟိုဒီတစ်နှစ်မှာတော့ဟိုအဲလိုမတန်ဆွမ်းနေတဲ့လာပြိုင်တဲ့သူတွေများများရှိတာကြည်နူးစရာကောင်းတယ်အဲ့ဒါကိုကျွန်တော်တို့ကြိုက်တယ်ဒီလိုတဲ့မှာမှဒီကေကိုနိုင်ငံကုံဆောင်တဲ့အားကစားသမားတွေရှိရယ်ဆိုတော့အဲ့ဒါမျိုးတွေလာပြိုင်တဲ့အတွက်ကိုအရင်လည်းကျေးဇူးတင်ရတယ်သူတို့အရင်လည်းလေးစားဖို့ကောင်းတယ်ကိုတခုခုလုပ်တယ်ဆိုတာကကိုယ့်ရဲ့ဟိုအာယုံဆူဆိုင်မှုကိုယ့်ရဲ့ဇွဲနော်ကိုယ့်ရဲ့လုံလာကိုပါလူတိုင်းအဟိုမှာမက်ဆီကိုတော်တယ်လို့ထင်တယ်ဒါပေမဲ့မက်ဆီကဟိုမွေးရတဲ့တော်ပေမဲ့ဒါကိုဒီဇိုင်းမဲ့မကြိုးစားလို့ရှိရင်မဖြစ်ဘူးလေမက်ဆီတော့မဖြစ်လာဘူးလေရိုနယ်ဒိုလည်းဒီဇိုင်းပဲလေဆိုတော့ဟိုစူးစမ်းမှုရဲ့ရလက်ကိုဒီလိုမျိုးဖြစ်ပါလားဆိုတာကိုဟိုလူတိုင်းသိနေနိုင်ရင်ကောင်းတာပေါ့နော်အဲ့တော့ကြောင့်လာပြဖို့တော့ကျွန်တော်ကအရန်ကိုတိုက်တွန်းတယ်အရန်လည်းဖိတ်ခေါ်တယ်ပြီးတော့ဒီအရင်နှစ်ကဟို global မှာထိအသီးမပြုတ်ခံရတဲ့ကလေးတွေဆိုလို့ရှိရင်လည်းအရန်ကြိုးစားတာသူတို့တွေရဲ့ဖန်တီးနိုင်စွမ်းအားဆိုတော့အရာတိုင်းမှာတော့လေဟိုအများကြီးဟိုသူတို့ကအများကြီးတာတယ်ကိုကအများကြီးရော့တယ်ဆိုတာမျိုးတော့မဟုတ်ပါဘူးတကယ်ကြိုးစားရင်တော့နေရာတစ်ခုလောက်ထိတော့ရှိတယ်ပေါ့နော်ဆိုတော့အဲအဲ့လိုမျိုးလူငယ်တွေကိုလည်းအားပေးတယ်ကျွန်တော်တို့လေလူငယ်တိုင်းကိုလည်းဟိုတစ်ခုခုလိုမျိုးကြိုးစားစေခြင်းတယ်ဟုတ်ကြိုးစားပြီးလေဒီကြိုးစားမှုကိုလေဟိုခဏခဏပေါ့နော်ဒါကြီးကလည်းဥမာကာတင်လက်မှာလာပြိုင်လို့ဟိုတချို့တွေရှိတယ်ကာတင်လက်မှာလာပြိုင်လို့ငါတို့မနိုင်ဘူးလို့လုံးမလဲကျွန်တော်ဟိုနိုင်နာရှုံးနာကိုမိထားလိုက်ပေါ့နော်ဟိုရှိတဲ့ဟာကိုလာလာပြလိုက်ပြလိုက်လို့ရှိရင်နိုင်နာရှုံးနာတဲ့ဒီတစ်ခုမှလည်းအတွေ့အကြုံရပါမယ်နောက်တစ်ထည့်မှလည်းနောက်တစ်အတွေ့အကြုံရပါမယ်အတွေ့အကြုံဆိုတာစုရတာ哦ဆိုတော့အဲ့ဒါမျိုးလေးတွေနဲ့တစင်းပြီးတစင်းတက်သွားနိုင်တာပေါ့ဟိုအောင်မြင်မှုဆိုတာတော့ဟိုကိုယ်ကိုယ်တိုင်တတ်မှတ်လို့မရပါဘူးသူများကတတ်မှတ်ပေးမှာပါအဲ့တော့ကိုယ်ကိုယ်တိုင်လိုချင်တဲ့ဟာကြီးတစ်ခုနဲ့ဒီမှာမနိုင်တော့လို့ငါမအောင်မြင်တော့ဘူးဆိုတော့ဒါဟိုကိုပေါ့ကိုတမလို့တော့မရဘူးလေအဲ့ဒါဆိုလို့ရှင်တော့တနေရာတိုင်းမှာရက်ပြီးကျင်ခဲ့မှာပေါ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကောင်းချင်းဆိုချင်းတွေဝေဖန်ပါကျွန်တော်တို့ကဝေဖန်တာတွေကိုအမြဲကြိုဆိုပါတယ်